မင်္ဂလာပါဟာဟာတင်အစားတောက်တဲ့ဘလောက်ပဲဒုက္ခရောက်ရောက်ဒီအသီး၅မျိုးရှိုံနဲ့တင်အသက်ရှင်နိုင်ပါပြီနံပါတ်5ကတော့အသက်သခင်အပင်လွတ်တင်စားကြတဲ့အုံးသီးထီပြီးအုံးစိမ်းရေကရေဓာတ်ပြည့်ဝစေကအုံးသီးအကားကကျန်းမာရေးနဲ့ညီညွတ်တဲ့အစီအမြန်ဓာတ်နဲ့ကီလိုရီတို့ပြည့်စွမ်းနိုင်တဲ့အပြင်အုံးပင်ရဲ့အစိမ့်လိန်တိုင်းကိုပါအသုံးချနိုင်ပါရဲ့နံပါတ်4ကတော့တဲကန်တာရအထက်မှာရေရှားပါချိန်အသက်ကေပေးတဲ့စူးရှည်သောတစ်တော်သီးထီပြီးစူးအခွန်အောက်ကအရေးဆွဲတဲ့အသားဟာဖရဲသီးနဲ့ဘေရီသီးအရတာရှိကသူ့ရဲ့အရွက်ပြားတွေကိုလည်းချက်စားနိုင်ပါရဲ့နံပါတ်3တောငပြောသီးကတော့အစေဒီကြီးမားပေမဲ့ကာဘိုဟိုက်ဒရက်နဲ့ပိုတက်ဆီယမ်ကေဝါလို့စွမ်းအင်ချက်ချင်းရစေပြီးသူ့ရဲ့အရွက်ကျဲကြီးတွေကိုပန်းကန်သို့မဟုတ်ယာယီအမိုးအကာအဖြစ်သုံးနိုင်ပါတယ်နံပါတ်2ပေါင်မုံသီးကတော့မီးဖုတ်လိုက်ရင်ပေါင်မုံနဲ့အာလူအရာသားရောစထားတယ်လို့ရှိပြီးအသီးတစ်လုံးတည်းနဲ့တင်လူအများကြီးကိုကျွေးမွေးနိုင်ကကာဘိုဟိုက်ဒရက်အမြန်ထက်နဲ့ဗီတာမင်စီတွေပေးစွမ်းပါတယ်နောက်ဆုံးနံပါတ်1စွမ်းဘလွန်သီးထီပြီးတဲကန်တာရဖြတ်တန်းသူတွေအဓိကအားကိုးရာကတဘာဝတကြားဓာတ်နဲ့တာထုဓာတ်တွေကြောင့်ချက်ချင်းစွမ်းအင်တိုးစေတဲ့အပြင်ရေခဲသေးတာမလိုပဲလာပေါင်းများစွာအထားခံတဲ့ကာရမယ်အရာသာတဘာဝအတက်ကယ်သီးဖြစ်ပါတယ်ဒီအသီးတွေလည်းကဆိုရင်တင်ဘယ်အသီးကိုအရင်ဆုံးမြည်စမ်းကြည့်ချင်းလေဗျ